ကျွန်တော်တို့နားလည်မှုဆိုတာလေအချိန်ကာလနဲ့လဲဆိုင်တာပေါ့ကျွန်တော်တို့အိမ်တော်မပြုတ်ခင်မှာစတွေ့တဲ့အချိန်ရဆိုလို့ရှိရင်အချိန်၈နှစ်ကျော်ရေးစားတဲ့တန်း9နှစ်ကျော်ကြာပြီးမှအိမ်တော်ပြုတာပြီးတော့အခုဆိုရင်ပဲအိမ်တော်ပြုတဲ့သမီးအောင်၈နှစ်ရှိနေပြီဆိုတော့ကျွန်တော်တို့15နှစ်ကျော်တက်တန်းပေါ့အဲ့လောက်မှာကြာတော့ တကယ်အဲ့လိုကျန်တဲ့ဟိုစပြီးတော့တွေ့တာမြင်စားတော့ငါလိုမျိုးတယောက်နဲ့တယောက်အရန်ချစ်တယ်ဟိုအရန်ကျင်တာတယ်ဆိုတာထက်တန်ရောစင်ကပို့ပြီးတော့ဟိုအရေးကြီးသွားပြီ။နောက်ပြီးတော့အဲ့ဒီနားလည်မှုကကြတော့တယောက်ရဲ့စိတ်ကိုတယောက်ကျွန်တော်တို့အပြည့်ဝသိတဲ့အခြေအနေဖြစ်သွားပြီ။ပြီးတော့လက်ရှိကျွန်တော်တို့ဟိုဖြတ်တန်းလာတဲ့အခုနေထိုင်တဲ့ဘာတွေပဲကြုံရကြုံရ နှစ်ယောက်အတူတူပဲရုံးကန်ရတယ်နှစ်ယောက်အတူတူပဲခက်ခဲရှိလဲတိုင်ပင်ကိုယ့်အကူပဲကြော်ဖြတ်ရတယ်အဲ့တော့ဟိုကျွန်တော်တို့မှာတိုင်ပင်စရာလဲအရင်တည်းကဒီနှစ်ယောက်တည်းပဲပြီးတော့ဘာဘယ်လှုပ်လှုပ်ဘယ်ကိစ္စပဲဆုံးဖြတ်ဆုံးဖြတ်ဒီနှစ်ယောက်တည်းပဲကျွန်တော်တို့တိုင်ပင်ပြီးတော့ဟိုခရီးဆက်ခဲ့ရတာဆိုတော့အဲ့ဒီဖြတ်တန်းလာတဲ့ခရီးတစ်လျှောက်မှာကျန်တဲ့ဟိုကိစ္စတ
သွားပြီကျွန်မတို့စားကြိုက်ကလေးကနေအခုချိန်ထိကိုသူကတော်တော်လိမ်ပါတယ်စားကြိုက်တုန်းကအတိုင်းပဲပြောဆိုဆက်ဆံနေပုံစံနဲ့အခုချိန်ထိညာအတူတူပဲဟုတ်ခလားကောကောရောင်းသတိကအဲ့လိုပဲပြောရတာပေါ့အင်တာဗျူးဆိုတော့အဲ့တကယ်လိမ့်ပါပါတယ်ကျမဘာမှစိတ်ပူစရာမရှိဘူးသူတရုတ်ဆောင်လုပ်ဖြစ်တဲ့ရှူတင်တွေကိုကျမတစ်ခါမှတော့မလိုက်ဖြစ်ဘူးတကယ်ဒီနေ့ဒီခေါ်လို့လည်းမရဘူးအဲ့တော့ကျမတို့ကဒီဘက်ဟို professional က NC လောက်တာပွဲစီစဉ်တာ event တွေကို season ပေးတယ် MC လောက်တယ်ဆိုတော့ကျမအဲ့ဒီဘက်ပိုင်းကိုဝင်ပါရများတယ်အဲ့ဘက်ပိုင်းမှာပဲလုပ်ပြီးဖြစ်တာများတယ်တရုတ်ဆောင်ပိုင်းကျတော့ကျမကိုယ်တိုင်လည်းတိတ်မသိတော့လေအဲအဲ့ဒီခါနေပတ်သက်ပြီးတော့လေတုံးမင်းတူတာဘာညာဆိုတော့မရှိပါဘူးအဓိကသူနဲ့ကျမနဲ့ဖြတ်တန်းလာတဲ့တခြားကအလုပ်တွေတိုင်မြင်တဲ့ဇာတ်ကြီးကပုံမြင်များမလားလို့ညှိရတာတော့ဘာမှမရှိဘူးအခုနောက်ပိုင်းလေရေးစားဘဝတော့ကတော့ကိုကတပည့်လူလူပါလူလူနေကြောက်ချင်အောင်သူ့ဆောင်တဲ့အခါကျတော့တိတ်ပြဿနာမရှာဘူးအခုလည်းပြဿနာမရှာပါဘူးအခုကတော့တမီလေးလေးဒီရရောက်လာရင်ဆိုတော့တချို့ဟာလေးတွေဆိုဟိုပို့ပြီးပုံဝင်လင်းလင်းပြောပြတာပေါ့အဲအဲ့လိုမျိုးကိုကလည်းကိုယ်စိတ်ထဲမှာလေတဖြည်းဖြည်းနဲ့မလို့ဖြစ်လာလဲဆိုတော့ကိုထက်တော့ချီးတယ်ဆိုရင်မဲ့အခုကိုယ်စိတ်ပြန်ခံစားနေတာကိုကမွေးထားတယ်ကိုသားတယောက်လူလူပါသူကလေးနှစ်ယောက်ရှိရလို့သူကသူထင်နေတာအဲ့လိုအဲ့လိုထင်သေးတဲ့အရာတွေလည်းရှိပါတယ်အဲ့ဒါကြောင့်လေမဟုတ်ဘူးလားကျွန်တော်ခင်ဗျာကတော့ကျွန်တော်အတွက်ဟိုဒီမိဘတယောက်ကိုလက်ထပ်မယ်လို့တေချာပြီးဆိုတော့မှဟိုအချင်းအကြာကြီးဒါကိုအတူတူရှိခဲ့တယ်တစ်သလုံးဆက်ပြီးတော့အတူတူရှိဖို့အရန်တေချာပြီးဆိုတော့မှဒါရွေးချယ်ပြီးတော့ကိုယ့်ကိုလက်ထပ်ဖြစ်ခဲ့တာဖြစ်တဲ့အတွက်တေချာတယ်ကိုယ့်အတွက်ဒါတစ်သလုံးဒီတိုင်းပဲဖြစ်သွားမှာဆိုတော့ကိုယ့်ကိုယ်ကိုလည်းအဲ့ဒါကိုလည်းကျွန်တော်ယုံတယ်အဲ့တော့တတလုံးအတူတူရှိနေမယ်နှစ်ယောက်မှာတောင်တောင်ကိစ္စဟိုရံဖြစ်လို့စိတ်ဆိုးလို့ဒီတိမ်ထဲမှာတူတူနေပြီးတော့မပြောမဆိုတရားနဲ့တရားအဲ့လိုဖြစ်နေတာတို့ကျွန်တော်မဖြစ်ရှင်ဘူးအဲ့တော့နောက်နေ့ကျရင်လည်းပြန်ခေါ်ရမှာပဲလေဒီနေ့ကမနေ့ကနေညအထိအဲ့တော့ကျွန်တော်ဘယ်တော့မှဟိုသူ့ကိုကျွန်တော်ဘယ်တော့မှမငင်းဘူးဘယ်တော့မှပြန်ပြောဘူးအများနဲ့ခေါင်းငိတ်နေအဲ့ဘယ်တော့ရံဖြစ်တော့ကျွန်တော်ကျွန်မကအရင်ကထက်တော့သူ့ကိုပို့ပြီးဂယူးဆိုင်ဖြစ်လာတယ်အိမ်တော့ကြာလာလေကိုလည်းသိတယ်အသေးစိတ်လေးရာစားလေသူလည်းခံစားမိမှာပါတချို့ဟာဆိုကျွန်တော်ကွက်ကိုလေဟို single နေတော့ဟာဆိုရင်လုံနေရပါမယ်လေကွက်ကိုဟိုမလုံချင်ဘူးဒါပေမဲ့မဖြစ်မနေလောက်ရတဲ့ကိစ္စမျိုးတွေရှိရယ်ဘယ်ပွဲဆိုရင်ဘယ်လိုကိုအရာဘယ်ဟာဝေးရမယ်ကျွန်တော်ဒီ TV program တွေပါလေဆိုရင်အဲ့လို style band အနက်နှစ်ထည်လောက်နဲ့ကျွန်တော်အဲ့လိုနှစ်လစာလောက်ရိုက်ရိုက်နေတာကျွန်တော်အဲ့လိုမျိုးမီးအင်ဂျီဆိုလဲကျတော့ဟိုဝစ်ချင်တဲ့အဆင်ပြေမယ်ထင်တဲ့ဟာအလုံးတက်တော့အဆင်ပြေမယ်ဒါပေမဲ့အနီဆိုလို့ရှိရင်ဒီအနီပဲကျွန်တော်တစ်ခါသုံးခါဝင်လဲဝစ်တယ်အဲ့လိုမျိုးဘာလို့လဲဆိုတော့
Not only did he pay Hama would be the Vaya Yaitalu, eh, to call him a big machine. Your Dine Puema, the Yalu, General Messi, to Yalu would be your Navy Dan Yare. But together, and I got a same deal, General, that you think I'm in the yard, my whole General, General, Winnie, General, address a lonely, I take a same deal as Rolly. Oh, a bit like a light, General. You know, General, you're a load, General, a load like an Arimiala. အဲ့ဒီအမ်စီလောက်ရုံအပြင်တချို့အဗန်တွေကိုယ်တိုင်အော်ဂနိုက်လုပ်ရတာရှိတယ်။နောက်မော်ဝင်းနဲ့ကျွန်တော်တို့ဒရင်ဘုတ်မာဂိမ်းဆာဗစ်တွေလုပ်ရတဲ့အချိန်မှာတကယ်ကုမ္ပဏီကြီးတွေဆိုရင်မန်နေဂျာထားတဲ့နေဆိုဘယ်တော့မှကျွန်တော်မလိုဘူးလို့ဘာလို့လဲဆိုတော့ကျွန်တော်လုပ်တဲ့အလုပ်အားလုံးကကျွန်တော်နဲ့အတူတူလုပ်လာတာပဲလူရှေ့ထွက်တာဒါကျွန်တော်ကလူရှေ့ကိုထွက်လိုက်တာပဲရှိတာ။ဟ
ချို့အလုပ်တွေရဲ့ manager ရောသူပဲလေကျွန်တော်အဲ့ဒါအဆင်ပြေတာမရှိတော့နောက်ဆုံးလေဒီတစ္ဆာနဲ့ပတ်သက်ရင်တော့ကျွန်တော်ခံယူထားတာကိုကိုကိုယုံကြည်မှုရှိတဲ့လူတယောက်ပြီးတော့ကိုကိုကိုတံပိုးထားတဲ့လူတယောက်အနေနဲ့အဲ့ဒီကိုယ့်ရဲ့တစ္ဆာကိုလည်းကိုတည်ရမယ်ယုံကြည်ရမယ်ဘာလို့လဲဆိုတော့အနည်းဆုံးတခြားဘယ်သူမှမသိရင်တော့အဲ့ဒါကြီးကကိုလိပ်ပြာကိုမလုံကျွန်တော်ခံစားရတာတော့လीအဲ့တော့ကျွန်တော်တို့ဟိုဘယ်ကိစ္စမဆိုတစ္ဆာရှိခြင်းမှလည်းဟိုအမျိုးမျိုးရှိတယ်အများအားအကောင်းကြီးပဲဖြစ်နေတယ်ဆိုတဲ့ဟာမျိုးကဒါတော်တော်ရှားပါလိမ့်မယ်လူဖြစ်တဲ့အတွက်ကျွန်တော်တို့မှာတစ်ခါတလေမှားတာလည်းရှိတယ်တစ်ခါတလေဟိုမသိလို့လုံမိတာတွေလည်းရှိတယ်ဒါပေမဲ့ဘယ်တော့မှအဲ့ဒါဟာစိတ်ထဲကဟိုကိုမိသားစုကိုလိန်ညင်တဲ့စိတ်ဒါမှမဟုတ်ကိုမိသားစုမသိအောင်ခိုးလို့တာအဲဒါမှမဟုတ်ကိုမိသားစုထက်တခြားဟာကိုသွားတံပိုးထားမိတာအဲ့ဒါမျိုးဟိုတိပြီးတော့မှားတဲ့အမှားတော့ကျွန်တော်တို့မရှိဘူးမသိလို့တစ်ခါတလေကြုံတာမျိုးရှိမယ်တော့ဒါမှမဟုတ်ရင်ကိုစိတ်ထဲမှာဒီလောက်ကတော့ဟိုအမှားမဟုတ်တော့ပါဘူးလေဆိုပြီးတော့လှုပ်လိုက်ပြင်မဲ့မှားသွားတာမျိုးလည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့အဲ့ဒါတွေအားလုံးကမတိလို့တခါအမားတာမျိုးပဲဖြစ်ရမယ်ကျွန်တော်တို့အမြဲတမ်းကိုယ့်မိသားစုကိုပုံမလင်းလင်းနဲ့တစ္ဆာရှိရမယ်ကျွန်တော်ယုံကြည်တာကတော့အ ਨੇ ဆုံးတော်တို့တွေကတယောက်ပါလှုပ်လဲတယောက်ဘယ်လိုစိတ်နေစိတ်ထားရှိသလဲအားလုံးမှန်မှန်ကန်ကန်ပဲဟိုဖြစ်ရမယ်